Hello, ကျွန်တော်ကဂီတာဖေးကိုအငါသွားကစားနေတဲ့တောင်ပိုင်းကစားမဖြစ်တဲ့မေဆန်ဂရင်းဟုပေါ့နော်ဂရင်းကလက်ရှိလောလောထဲမှာဆိုလို့ရှိရင်ဂျူဗင်တက်ရဲ့ဘက်ကအမှန်ကန်စိတ်ဝင်စားမှုကိုခံနေရတယ်ဆိုပြီးတော့ကျွန်တော်သိရတယ်ဆိုတော့ဒီဂရင်းမေဆန်ဂရင်းတို့ဘာလို့ကအတင်းကလာမယ့်ယာဒီမှာသူတို့ရဲ့နွေယာဒီမှာပေါ့နော်ဂျာနုံးပြည်နီးပါးအထိကိုကျွန်တော်တို့ကလက်လွတ်ဖို့တေချာသလောက်ရှိနေတယ်
ရှိတဲ့ကစားမဒါအပြင်ကျွန်တော်တို့ဈေးလေးတက်တာနိုင်တဲ့ကစားမပေါ့ဘာကြောင့်ဈေးတက်တာနိုင်တဲ့ player မျိုးလေးတို့ပြောတော့အသက်22နှစ်ပဲရှိနေသေးတာခြေစွမ်းကောင်းတာဒါတကယ်ကောင်းတဲ့အရာမျိုးပါသို့တော့ကစားမရဲ့ပေါ့နော်ဒီ image ဘိုင်းရတော်တော်လေးကိုထိခိုက်သွားတဲ့အနေအထားမျိုးမှာဆိုလို့ရှိရင်ကျွန်တော်တို့ဒါကစားမရဲ့တန်ကြီးကကျသွားတာပဲပြီးလို့ရှိရင် Manchester United ရဲ့ဘက်ကဟိုမရနိုင်တဲ့ဈေးတွေတောင်းလို့မရတော့ဘူးကျွန်တော်တို့ဒါကြောင့်လဲဆိုတော့ဟိုသူများဘက်ကခေါ်ကျင်နေဆိုတာတည်းကိုယ့်ဘက်ကရောင်းချကျင်နေဆိုတဲ့ပုံစံမျိုးကပိုနေတဲ့အနေအထားမျိုးဒါကြောင့်ဘာလို့ကျွန်တော်တို့ဒီမှာဆိုလို့ရှိရင်အသင်းအနေနဲ့ Mason Greenwood ကိုရောင်းချဖို့ဆိုပြီးတော့ဖြစ်လာတဲ့နေရာမှာ Juventus တို့ဘာတွေရဲ့ဘက်ကအမှန်ကန်ခေါ်ဖို့ကြိုးပမ်းလာတာကိုကျွန်တော်ခံရလိမ့်မယ်လို့ကျွန်တော်ထင်တယ်ခံရလိမ့်မယ်လို့ကျွန်တော်ယူဆတယ်ဆိုတော့ဟို financial ဘိုင်းရပြဿနာတွေတက်နေတဲ့ Juventus ကအမှန်ကန်ခေါ်ဖို့အတွက်ကြိုးပမ်းကောင်းကြိုးပမ်းလာနေနေပေါ့နော်ဆိုတော့တကယ်လည်းပဲစိတ်ဝင်စားမှုတွေမြင့်တက်နေတယ်ပေါ့ Juventus ရဲ့ဘက်ကနေပြီးတော့ကျွန်တော်ကတော့အော် Juventus မှာဆိုလို့ရင်ဘာလို့ Federico ကိုချေစာတော့ပြီးလို့ရှိရင် Dusan Blahovic တို့လူကစားမိုင်းနဲ့ Mason Green ဆိုလို့ရှိရင်တော့တော်တော်လေးကောင်းမဲ့တယ်မှာပါတယ်လို့ကျွန်တော်ထင်တယ်ဆိုတော့ Mason ဒီ Juventus ကတကယ်ကြိုးပမ်းတင်တယ်များသီလားဆိုတော့ Sociedad ကပါဒီ Guitar Fee ပေါ့နော်ဒီ Sociedad ပဲဆိုရင်လည်း Guitar Fee ကလည်းတကယ်လို့ဒီကစားမကိုအခွင့်ရေးတာရှိရင်သူတို့ကလည်းအပြည့်အစုံခေါ်မယ့်အနေအထားမျိုးဆိုတော့ Barcelona တို့ပါတယ်လို့အသင်းမျိုးတွေရဲ့ဘက်ကအပြည့်အစုံခေါ်ဖို့ကမလွယ်ဘူးဘာလို့လဲဆိုတော့သူတို့က image ကြီးတဲ့အသင်းတွေမှာပါတယ်များသီလားဟုတ်သူတပင်းပေါ့နော်ကျွန်တော်လာလီဂါဥက္ကရာတို့ဘာတို့ကကစားမဖြစ်သူကိုဟိုနော်ကျူတူထားတယ်ဘာညာဆိုပေမဲ့လို့ဘာစီရဲ့ဘက်ကအမှန်တကယ်ခေါ်သွားပါမလားပေါ့ကျွန်တော်မသိကြဘူးတကယ်လို့သူတို့ရဲ့ဘက်ကနောက်ဆက်တွဲပြဿနာတွေကိုနော်သူတို့ဘာမှတိတ်ကြည့်မဆိုင်ဘူးဘာညာဆိုရင်တော့ခေါ်ဖို့ကြိုးပမ်းကောင်းကြိုးပမ်းနိုင်နေပြသည်လားအဲ့တော့ဘာလို့ဆောင်းတော့ကျွန်တော်ကြည့်ရမယ်လောဒီမှာတော့တောင်မန်ကစားမဖြစ်တဲ့ Mason Green ကိုခေါ်ဖို့အတွက် Juventus ရဲ့ဘက်ကအမှန်ကန်စိတ်ဝင်စားလာတယ်ဆိုတဲ့ report တွေတခြားကျွန်တော်ထွက်လာတယ်Sergeant Radcliffe တို့ရဲ့ဘက်ကရောအသင်းရဲ့ဘက်ကရောဘယ်နည်းပြပဲဆက်လာဆက်လာဘယ်သူပဲဆက်ရှိဆက်ရှိကျွန်တော်တို့ဒါရောင်းချပါလိမ့်မယ်ဒါအချင်းကြီးများသူကကျွန်တော်ညာတော်မှာကစားမတွေအများကြီးရှိတယ်ပေါ့နော် Mason Greenwood ကတကယ်ခြေစွမ်းကောင်းပေမဲ့သူ့ရဲ့တော့ဒီပြင်ပပြဿနာကြောင့်ကျွန်တော်လက်လွတ်ရမယ် Anthony Santos ကခြေစွမ်းမကောင်းဘူး Sancho ကပေါ့နော်ကျွန်တော်တို့ဒါခြေစွမ်းကောင်းတဲ့အောင်ရှိပြီမဲ့ပေါ့နော်ကစားမရဲ့ attitude ဘိုင်းကပြဿနာဖြစ်နေတယ်ပြီးလို့ရှိရင်ကျွန်တော်တို့အနေနဲ့ Pellegrini တို့ပါတို့ကလည်းအသင်းကမျောမှန်းထားတဲ့ quality ကိုမျောမပြနိုင်သလားအသင်းရဲ့ဘက်ကပဲလုံလောက်တဲ့ပွဲကစားကွင်းမပေးသလားကျွန်တော်မသိဘူးဆိုတော့ဒါမျိုးတွေနဲ့ကျွန်တော်တွေးကြည့်ရမယ်ဆိုလို့ရှိရင်အတင်းမှာလက်လှုပ်ရမယ့်ကစားမတွေဒီညာတော်မှာနေ၄ယောက်လောက်ရှိတယ်ဆိုတော့ဒါကြောင့်ပေါ့နော် Mason Greenwood ဒီအဲ့ဒီတဲကမှာထိတ်ဆုံးကနေပါနေတဲ့ player လို့ကျွန်တော်ယူဆတယ်ပေါ့နော် Sergeant Radcliffe ရဲ့ဘက်ကတော့သူ podcast တွေ interview တွေမှာပြောတဲ့အခါသူတို့အနေနဲ့ပေါ့နော်ကျွန်တော်လက်ရှိဟွာကိုဗာလဲ Mason Greenwood နဲ့ပတ်သက်ပြီးတော့ဆုံးဖြတ်ချက်မချရသေးဘူးလို့ပြောပြီးမဲ့ဆုံးဖြတ်ချက်ချဖို့ကဗျာအတင်းမှာဆက်ထားဖို့က20ရာခိုင်နှုန်းပဲရှိတယ်အတင်းကနေလက်လှုပ်ဖို့က80ရာခိုင်နှုန်းလောက်ပဲရှိတယ်အားကြောင့်အဲ့ဒီလိုပြောရလဲဆိုတော့အသင်းကိုရောက်ရောက်ချင်းမကြသေးဘူးဒီလိုကစားမကိုဆက်ခေါ်ရမလားထားရမလားဆိုတဲ့ဝေဖန်မှုတွေတို့အများကြီးခံရမှာဒီလားဒါကြောင့်ပေါ့နော်ကျွန်တော်တို့အသင်းကဒီကစားမပြည့်သူကိုအသင်းမှာဆက်ထားရင်ကြုံလာတဲ့ပြဿနာနဲ့အခက်ခဲနဲ့အကယ်လို့လက်လွတ်ရလို့ရှိရင်ကြုံလာတဲ့ပြဿနာနဲ့အခက်ခဲနဲ့ရှင်ကြည့်လိုက်ရင်လက်လွတ်တာကပို့ပြီးတော့အချိန်ကြီးကောင်းတဲ့အနေအထားမျိုးပါဒါကြောင့်ကျွန်တော်တို့ Greenwood ကိုဆက်ထားဖို့ဒီ Immediate ခဲရမယ်လို့ကျွန်တော်ယူဆတယ် Juventus ကတကယ်ကြိုးပမ်းလိမ့်မယ်လို့ကျွန်တော်ထင်တယ် Juventus တွေလည်းကစားမတချို့ရောင်းချပြီးတော့ပြန်လဲခေါ်ဖို့ကြိုးပမ်းတဲ့နေရာမှာ Mason Green ကဈေးလဲပေါ်နိုင်နေဆိုတဲ့အခါကျတော့တကယ်ကြိုးပမ်းလိမ့်မယ်လို့ကျွန်တော်ယူဆတယ်เนาะဆိုတော့ညီကလေးရောဘယ်လိုမြင်ရလဲ comment တွေမှာဆွေးနွေးကြပါအောင်ဆိုတော့ကြည့်ရှုပါပြီးတဲ့ညီကလေးများလုံးကိုကျေးဇူးများကြီးတင်ပါတယ်